ကျွန်တော်စာပြုတ်ခဲ့တဲ့အဆအိုင်စနစ်နဲ့စဘာဆိုင်တဲ့အကြောင်းလေးကိုကျွန်တော်ကြုံတွေ့ခဲ့ရသမျှပြန်လည်မျှဝေပေးရစီခင်ဗျာအဆအိုင်စနစ်နဲ့ကျွန်တော်စဘာဆိုင်ပြုတ်ခဲ့ပါတယ်စဘာဆိုင်ပြုတ်တဲ့တက်တန်းတစ်ချောင်းမှာလေနွားသေးငါးအမိုင်တို့စွန့်ထက် EM စရှိတဲ့ကျွန်တော်တို့ပတ်ဝန်းကျင်အားရရှိတဲ့အလွယ်တကူရရှိတဲ့သဘာဝပစ္စည်းများကိုသာအသုံးပြုပြီးစိုက်ပျိုးခဲ့တဲ့အကြောင်းလေးကိုတင်ပြပါရစေခင်ဗျာ SRI ရဲ့အဓိပ္ပာယ်ကတော့ System of Right Intensification မြန်မာလိုအဓိပ္ပာယ်ဖွင့်ရမယ်ဆိုရင်တော့စဘာအစွမ်းခွင့်စိုက်ပျိုးရေးစနစ်လို့ကျွန်တော်တို့သင်ကြားပြသထားတဲ့ဆရာကြီးဦးသိန်းစုကနေပြီးမြန်မာလိုအဓိပ္ပာယ်ဖွင့်ပေးခဲ့ပါတယ်ခင်ဗျာ SRI စနစ်နဲ့စဘာစိုက်ပျိုးခြင်းဆိုတာကတော့စဘာပင်အတွက်အသင့်တော်ဆုံးညီရီလီအာဟာရနဲ့ပဝင်းကျင်ခြေနေများပေးပြီးစဘာပင်ရဲ့ပြီးသောအဆန်းရှိသမျှကြီးထွားကျင်တိုင်းကြီးထွားနိုင်အောင်အမြင့်ပွားကျင်တိုင်းအမြင့်ပွားနိုင်အောင်ပင်မွားထွက်နိုင်သမျှထွက်နိုင်အောင်ပွင့်နိုင်သမျှပွင့်နိုင်အောင်သီးနိုင်သမျှသီးနိုင်အောင်စဘာပင်ရဲ့ဗီဇာအဆန်းရှိသည့်ထွက်နှုန်းကိုအစွမ်းကုန်ရရှိအောင်စိုက်ပျိုးရဲ့နည်းစနစ်ဖြစ်ပါတယ်ခင်ဗျာမျိုးစဘာကိုပြုထောင်မှုအတွက်စားရည်မှာစိမ့်ပြီးတော့အကောင်းဆုံးအောင်အောင်ဆုံးမျိုးစဘာကိုရွေးချယ်ရယူမှာဖြစ်ပါတယ်ရွေးချယ်ရရှိလာတဲ့မျိုးစဘာကိုတော့အဝိရေအစိုးနဲ့36နာရီခန့်ထုတ်ထားမှာဖြစ်ပါတယ်ခင်ဗျာအညောင်ဖောက်မှာဖြစ်ပါတယ်အစအိုင်စနစ်နဲ့စဘာဆိုင်ပြူတဲ့အခါမှာတေးကအတွက်မျိုးစီလိုအပ်ချက်ကတော့တေးကလေနှိုးစီဘုံ၄ဘုံလိုအပ်ပါတယ်ခင်ဗျာစဘာပြိုးထောင်ရန်အတွက်ကိုမီဘုံမှာနှစ်ပေအရှိတပေအကျယ်ရှိတဲ့အကွက်ကလေးတွေပြုလုပ်ထားမှာဖြစ်ပါတယ်ဘလောက်အရေးအတွက်လိုအပ်မလဲဆိုလို့ရှိရင်နှိုးစီဘုံတစ်ဘုံစာအတွက်နှစ်ပေတစ်ပေအရွယ်အကွက်10ကွက်လိုအပ်မှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်တော့အညောင်ဖောက်ပြီးသားမျိုးစိနှိုးစီဘုံတစ်ဘုံစာကိုအကွက်10ကွက်မှာမျှပြီးတော့ထည့်နေတာဖြစ်ပါတယ်ခင်ဗျာပြိုးပုံပြင်ဆင်ထားတဲ့မြေသားပေါ်မှာပြိုးထောင်မှုစဘာစီတွေကိုတိတိချာချာဖြန့်ကျဲပြီးပြီဆိုလို့ရှိလို့ရှိရင်ကျွန်တော်စက်မြင်နဲ့ပြန်လဲဖုံးပေးရမှာဖြစ်ပါတယ်ခင်ဗျာပြိုးဝင်တက်တန်း10ရက်ကနေ12ရက်အတွင်းမှာကျွန်တော်တို့စိုက်ခင်းနေစီကိုပြောင်းရွှေ့စိုက်ပြိုးမှာဖြစ်ပါတယ်ခင်ဗျာလေခွင်းတွေကိုပြောင်းရွှေ့စိုက်ပျိုးတဲ့အခါမှာ air breather လို့စဘာမျိုးကျွန်တော်ရက်ရှည်စဘာမျိုးရက်150ပတ်ဝန်းကျင်စဘာမျိုးအတွက်အပင်တစ်ပင်နဲ့အခုတစ်ပင်အွာဝေးဟာ15လက်မှလိုအပ်ပါတယ်ခင်ဗျာအပင်တစ်ပင်နဲ့တစ်ပင်အွာဝေး15လက်မှလိုအပ်ချက်အတွက်အတိအကျရရှိအောင်လို့အခုလိုဂျောင်းဆွဲပြီးတော့စိုက်ပျိုးမှာဖြစ်ပါတယ်ခင်ဗျာပျိုးခင်းရနေစဘာပင်တွေကိုစိုက်ခင်းစီကိုသေယူလာပြီးတော့ခုနကချောင်းဆွဲထားတဲ့15လက်မကြာအကွာအဝေးငင်းချောင်းစုံတွေမှာပြိုးပင်ရဲ့အခြေကမြေလုံးလေးပအောင်ပြိုးပင်တပင်ချင်းကိုယူပြီးတနေရာစီမှာစိုက်ပျိုးမှာဖြစ်ပါတယ်ခင်ဗျာတနေရာမှာတပင်မဲစိုက်ပျိုးရတာဖြစ်ပါတယ်ခင်ဗျာစိုက်ပျိုးအပြီးဆယ်ရက်မှနှစ်ပတ်အတွင်းမှာတော့စိုက်ခင်းအတွင်းမှာရေကိုတူလောင်ထားခြင်းမပြုရပါဘူးအစိုးရရှိတယ်ဆိုရင်ပဲထိန်းသိမ်းထားရှိပေးရမှာဖြစ်ပါတယ်ခင်ဗျာစိုက်ပျိုးအပြီးနှစ်ပတ်သားရှိတဲ့အချိန်မှာတော့စိုက်ခင်းအတွင်းမှာပေါင်ထိုးခြင်းကိုပြုလုပ်ရမှာဖြစ်ပါတယ်ခင်ဗျာပေါင်ထိုးတဲ့အခါမှာတော့15လက်မှချောင်းကြားအတွင်းမှာပေါင်ထိုးအတွက်ကရိယာကိုပြုလုပ်ဖန်တီးထားရှိပါတယ်ဂျာပေါင်ထိုးကရိယာနဲ့လွတ်ပြီးစဘာအပြင်အခြေအနေမှာကြမ်းရှိခဲ့တဲ့ပေါင်ကိုတော့လက်ပေါင်းလိုက်ပေးရမှာဖြစ်ပါတယ်ခင်ဗျာပေါင်ထိုးခြင်းကိစ္စတွေကိုတော့စိုက်ခင်းမှာစိုက်ပြူးပြီးနှစ်ပတ်သားမှာတစ်ချိန်လေးပတ်သားမှာတစ်ချိန်ပြုလုပ်ပေးရပါတယ်အစအိုင်စနစ်နဲ့စိုက်ပြူးထားတဲ့စဘာပင်တွေရဲ့ပင်မွှားအရေအတွက်ကတော့ရက်90သားရှိလာတဲ့အချိန်မှာပင်မွှားအရေအတွက်80ရက်နေ100ကျားကိုရရှိနေပြီဖြစ်ကြောင်းမှတ်တမ်းနေအပ်ပါတယ်ခင်ဗျာကျွန်တော်တို့ရေပေါင်း130ဝန်းကျင်မှာတော့အနှံများစတင်ထွက်ရှိလာပြီဖြစ်ပါတယ်ခင်ဗျာThank you.
စဘာဝင်တပင်မှာပင်ပွား90ခန်းရှိပေမဲ့အနံထွက်လာတဲ့အချိန်မှာတော့စဘာဝင်တပင်ရဲ့နေရာမှာအနံပါအပင်ရေအတွက်40ခန်းရရှိတာကိုတွေ့ရှိရပါတယ်ခင်ဗျ7 and 9ရဲ့အရှိကတော့ကျွန်တော်တို့စက်တလက်မခံပတ်ဝန်းကျင်ရှိတာကိုတွေ့ရှိရပါတယ်ခင်ဗျာ ကျွန်တော်တို့စဘာသိင်းပြီးမှာတော့ SI စနစ်နဲ့စိုက်ပြိုးတဲ့စိုက် A က 3.55 A ကနေပြီးတော့စဘာ144တင်ရရှိပါတယ်ခင်ဗျာငါတို့လည်းပြီးပြီ SI စနစ်နဲ့စိုက်ပြိုးတဲ့စဘာကြီးရဲ့မြေခမ်းအနေအတွက်ကတော့ကျွန်တော်တို့ဘူကရှိကိုမြေခမ်းအနေနဲ့ဒသင်းကွင်းဝင် A 6လုံးအသုံးပြုပါတယ်ခင်ဗျာတမန်တို့ရဲ့အချိန်မှာတော့တစ်ချိန်နဲ့နှစ်အိမ်လုံးနဲ့6လုံးထပ်ပန်းထည့်ရှိပါတယ်ခင်ဗျာဘူကရှိကိုအခင်းနဲ့ကိုမထည့်ခင်မှာတော့ကျွန်တော်တို့ငါးမိုင်တို့စွန့်ထက် EM နွားသီးတို့နဲ့ခတ်ဆိုးထိုင်းစာလေးရရှိလာတဲ့အထိမှုဝေးပြီးမှအခင်းနဲ့ကိုထည့်ပါတယ်ခင်ဗျာနွားသီးကိုအသုံးပြုတဲ့နေရာမှာအပင်ကိုအဖြစ်စေုံမှမကပိုးမွှားတွေကိုလည်းကာကွယ်ပေးနိုင်တဲ့အကြောင်းကိုကျွန်တော်အများကြီးတွေ့ရှိရပါတယ်ခင်ဗျာဘူကရှိပြုလုပ်ပုံကိုလည်းကျွန်တော်ထပ်မံပြီးတော့ကျွန်တော်လုပ်တဲ့နေ့အတိုင်းတင်ပြပေးသွားပါမယ်ခင်ဗျာ